No, bien, en bailo vamos. Ahí va. La de pie de agua, después. Hey guys. Oh. Wa li bian lou bi ja ba. San invite li bian lou bi ja ba. San invite li bian lou bi ja ba. ใช่มั้ยใช่มั้ยโอเคเดี๋ยวเดี๋ยวเอ้ยอย่างนี้ได้ไม่กองกองป่ะอะไรเนี่ยนี่เจอแล้วนี่เจอแล้วอะไรเส้นเนี่ยเด้ออะไรเส้นเนี่ยเด้อ จะได้ใช้อยู่ข้าวก็ต้องทำงานด้วยอะไรอย่างนี้เอ็ดดิ้งเอ็ดดิ้งก็ยัง ใช่ครับครับอ่ะมาก้าวหน้าขึ้นแล้วครับครับยาครับยาครับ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 คร
ထင်းမှမဟုတ်တာဗျာအဲ့ဒါစင်တိုင်းလိုစိတ်ယုံမှာပါဆရာအဲပြောရတော့ပါဗျာသူများရဲ့အချစ်စည်းတွေပါမင်းသားလုံးနေမှာမဟုတ်ဘူးဗျာသူများရဲ့လိုပတ်ဆိုင်ပါမလူမေးတာရောပါဗျာလူများရဲ့လူများရဲ့လိုဖနဲ့ကျွေးလဲမထားပေးနိုင်ဘူးအခုလွှဲလိုက်မယ်အခုပဲလွှဲလိုက်မယ်ဟုတ်ကဲ့မပြောငါဘာမှချက်မပြောပါဘူးဒီဘာ live နေလုံးလေးခဏမို့လို့ခဏလေးပြောပြတာဘာမှချက်မပြောဘူးမင်းမင်းအဲ့ဖနက်ဖို့လို့တွဲဖို့တနည်းတော့ကြာပြီဆိုတာဘာမှချက်မပြောဘူးတနည်းတော့ဘာပြောလဲခဏလေးလာနော်ဟာဘာဒီခုချက်ဖန်ဟာဒီဟာပြလာပြလာအာမဟုတ်ဟုတ်ဖက်လားဟုတ်ဖက်လားကဲပြောအဲ့လိုခဏစကားလေးပဲပြန်ဆက်လိုက်ကြအောင်ကျွန်တော်လိုက်ကြဆက်လိုက်ကြပြောရင်တော့ကော်ပန်40လေးမပြောကြပါတော့တကယ်စကားအတီလေးပြောချင်တယ်အဲ့ဒါပါလဲဆိုတော့happy 6th anniversary of project k အလုံးပဲဒီနေ့က 6th anniversary ပြည်ပါမယ်နော်ဟို2016လောက်မှာဂျွန်လ24ရက်2016လောက်မှာအဝါဒါလေး6ယောက်က9ယောက်ကနေပြီးတော့ကျွန်တော်တို့ကအဲ့မှာအဝါဒါကိုပြီးတော့အဝါဒါလေး9ယောက်ကစုပြီးတော့ဓာတ်ပုံလေးကိုအော်နိုင်ဒါပေါ်လေးကိုမေရာနေရိုက်လိုက်ပြီးတော့အဲကျွန်တော်တို့ကတော့ project ကြီးလောက်ကြမယ်ဆိုတော့ဖွဲ့ခဲ့တဲ့နေရာအခုဆိုရင်6နှစ်တော့ပြီးပါမယ်နော်။ဘာပြောပြောဒီခုလိုမျိုး member တွေချစ်ချစ်ခင်ခင်လေးနဲ့ညံဖြစ်လိုက်ပြင်ချစ်လိုက်လေးနဲ့သူမရှိနေနိုင်တော့မှချစ်ချစ်မြတ်တာရင်ွယ်ပိုက်မျိုးနှလုံးသားချင်းနှလုံးသားချင်းနှိဆက်ပြီးတော့အဲဒီရှိပြီးတဲ့ကြီးပြီးရဖြစ်ပါတယ်။ပြီးတော့ပြောအထူးသဖြင့်ကျေးဇူးတင်ချင်တာကတော့ game တွေပေါ့နော် game တွေဆိုတော့ဘာပြောအိုးအရင်တည်းကနေအခုချိန်ထိပဲ sony ချိန်ထိတော့မှငါတို့နဲ့အတူတူပျော်ပျော်ရွှင်ရွှင်
တချို့1 day ဆရာဆိုလဲအတူတူညဝေခံစားပြီးရခက်ခဲတွေအားစားဘယ်လိုအမြဲတမ်းခေါင်းရဲ့ပျော်ရွှင်မှုရော1 day မှုရောခက်ခဲရောပင်ပန်းရောအကုန်အတူတူတို့အားစားဟိုကြော်ဖြတ်အတူတူကြော်ဖြတ်ခဲ့ကြအောင်နော်ကောင်းတဲ့ငါတို့ဘဝအတွက်ကောင်းတဲ့ memory တွေလည်းအကုန်လုံးလည်းအလိုအတူတူရှိပေးနိုင်ခဲ့ငါတို့ရဲ့ mind zone တွေမှာတို့ကငါတို့ရဲ့တစိတ် data အဖြစ်အတူတူရှိပေးခဲ့ရပါတော့အတွက်လည်းကျေးဇူးများအများကြီးတင်တယ်ပြီးတော့အခုချိန်ထိတော့မှဟိုနှစ်တိုင်းနှစ်တိုင်းပဲအခုဟိုဟိုနှစ်တော့တွေးသွက်လူပေးကြတယ်မဟုတ်ဘူး gamble တွေကနေပါလေသူ့ပြီးတော့အဲ့ activity ကအများအားအခုချိန်ထိကြောက်ပါအဲ့တော့ခြေကြီးများလိုက်တင်ပါလေဒီ gamble တွေအကုန်လုံးလည်းဟို project key ရဲ့စပြီးတော့စဖွဲ့လိုက်ပြီဆိုတဲ့ကနေပြီးတော့အခုချိန်ထိ event တွေ activity တွေ family team တွေအကုန်လုံးအခုချိန်ထိဟိုအများကိုရီးယားအမတ်တရားဘဝအမတ်တရားမှာအတူတူပါဝင်ပေးရဲ့ game တွေကောင်းအောင်လေးကျေးဇူးအများကြီးတင်ပါတယ်။ဒါတော့ကျွန်တော်ရဲ့အတီးစကားပါနော်။ကျွန်내ဒီမှာဇောက်ထူးနဲ့အော်ဒါ။ဇောက်ထူးကောင်းတယ်။ညမဟုတ်တော့ဘူး။ဟဲ့။ဟဲ့အောင်။ဟုတ်ကဲ့။ဒီလိုလိုနဲ့ငါတော့လို့ငါ။မဟုတ်ဘူးခိုင်းတယ်။ project key ဆိုတာက Yeah. ဘာဖြစ်အဖွဲတိုင်းအားလုံးကညီညွတ်ကြတယ်။နော်။project ကြီးအဖွဲ့သားကြီးအားလုံးညီမျှတို့ family အားလုံးလည်းညီမျှကြတယ်။အဲ့တော့ငါတို့ကအခု live ကိုစောင့်တွေးလို့ရှိရင် family နဲ့စောင့်ကြည့်လိုက်ပါ။အဲ့တော့ live ကိုစောင့်တွေးပြီလား။ဟုတ်ကျုံးပြီ။ဟာခေဝင်းရှိရတယ်ကိုချစ်တယ်။ကဲဒါဆို။ဟုတ်။ငင်းကဆန်း။ဟာလည်းပြောင်းမယ်နော်။တာပြောင်းရမယ်နော်။ဟုတ်ကိုကြီးလည်းတည်။ကိုချစ်တယ်လည်းတည်။အဲ့တာစိတ်တော့ရှိပြောင်းမယ်နော်။အော်ခုစိတ်ဆိုးအောင်ပြောဒါပေမဲ့တပ်ပြောဂျင်းလေးဟုတ်တယ်သူပြောတဲ့တိုင်းပဲပေါ့ပန်းလေးတဲ့မပြောဘူးသူပြောသွားတယ်ပြောတယ်ဟုတ်ပြောတယ်မင်းတို့တွေဘယ်တော့ဘယ်ကောင်ပြောသွားအကုန်မင်းတို့ project key ထဲမှာလည်းအကုန်လုံးကလေအတက်က30ကျော်တွေကြီးပဲ30နာကတ်တဲ့သူနဲ့30ကျော်တွေကြီးပဲအခုတည်းညီမရှိသေးဘူးလားဟမ်ဦးလေးတို့ကလည်းဗျာတားတယောက်လုံးအတားတကယ်ကျွန်တော်အတော့ဟောတချို့ခန်းနေဆိုရင်အိမ်တော်ကြပြီးတော့ခလေးပါရောက်လာလို့ရှိခန်းဦးထက်ဟိုတွေးလူရဲ့နေတော့လေအဲ့ဒါအကုန်လုံးရှိရဲ့ရန်ကုန်မှာရှိရဲ့ member အကုန်လုံးငါ live show လုပ်တယ်ဟိုမအားကြရတယ်ဖုန်းမကင်ကြရတယ်ဆက်သွယ်မရပါဘူးမရပါဘူးလို့အဲ့ဒါငါတယောက်တည်းပဲတွားလိုက်တယ်တွားလိုက်တော့မှခေါင်းနေမှုလိုက်ပွားရတယ်လောက်ကြနေတာအဲ့ဒါကံလေးနဲ့တွေ့ရဲ့ကလေးလေးတော့ညာတယ်ရေးကလေးလေးဆစ်ဆရာလေးကလေးလေးဟိုလေကလေးကအရင်တော့ဆိုနည်းနည်းတော့ရှိတယ်အဲ့ကံလေးလည်းပြောလိုက်ပါဟုတ်ကလေးကိုကိုဝီနဲ့ပေးမတွေ့နေလေဟာကိုကြီးဆိုသူဘာသူပြောအကိုတို့ရေးတာအကိုတို့မထားသေးဘူးဟဲ့မင်းရိုက်ထားရမယ်အဲ့ကောင်ဟဲ့မျက်နှာကြီးညီရဲနဲ့မင်းတောက်ထားရမလားไอ้โดนเนี่ยเนาะมาพี่ว่าจีเบี้ยนี่แหละบ้าเปล่าดิโตจีตาตามาเนี่ยพอไอ้ตอกลุลุลุเลยซุบเลยนะฮะไลท์ติ้งเย็นเนี่ยไลท์ติ้งเย็นแล้วเปล่าจ้ะมาคุณน่ะเนี่ยสกาดีตัดเลยว่ะเลยฉันเอาสกาดีเปล่าหรอมั้ยฉันเอาอดีตหน้าส่งไปป่ะโตเกียวมาคุณเชโตเฮ้ยเลยอานาตัวเฮียยุบซูเลยอ่ะตา6ปีเนี่ยมันดีคงจริงนะพี่มีมันน่ะดีโอ้งาคุณไม่เจอล่ะเฮียพูดอ่ะอธิบายออกมาอธิบายออกมาโอ้แกนซรีอกตัวบาไปแล้วดีกาละมาป่ะเนาะเฮียเฉยโชยนี่เพียงเราอยู่ตุ๊ดไล่ล่ะအာဘယ်ဝင်လဲအာဘီဘယ်မပြောင်းပါလဲဘယ်ပြောင်းလို့လဲဘယ်ပြောင်းလို့လဲဒီလိုပြောင်းပါဘယ်ပြောင်းပါလဲတောင်းနှလုံးတောင်းနှလုံးတောင်းနှလုံးကိုကြီးอ่ะခင်ဗျားစားကျွန်တော်ရှက်တယ်ဗျာလာငါအဲ့လိုပြောလိုက်လို့သူတို့ဟိုနောက်အောင်တက်လာသူတို့ကနာဘူးလေဒီလားအဲ့လိုအဲ့စကားကြီးကြားမှာသူတို့ကတက်တက်မရောက်လာတာဟဲ့ဘယ်လိုဖြစ်လို့အတန်ကြီးအရင်ထက်နေဟုတ်တယ်
အဲ့ဆိုမင်းတို့ပါဇက်ပိတ်ထားလားဒါဖြစ်ရတော့ကဲဒါတည်း6ဆက်ပြောပါဘူးပြောအောင်မျိုးမင်းပြောလာမင်းပြောရမင်းလည်းမရဘူးကဲဒါမင်းခင်အောင်လည်းအခုအတီးပြောပေးရမလားအကြောက်တယ်ကောင်ပြောနေဒီနေ့နေတဲ့ပြောရမယ်ဆိုရင်ဟိုကအမှန်ဆိုလို့ရှိရင်ဒီ6နှစ်ပြည့်ပေါ့နော်အားလုံးဒီလိုရှိကြပွဲနေနော်ဖမီတင်လေးနဲ့အရင်တော့လိုမျိုးလုပ်ခဲ့ဖမီတင်လိုမျိုးအားလုံးပြောကြည့်လို့နဲ့အချိန်တစ်ခုကြောင့်ဒါလည်းမဆုံးနိုင်နိုင်မယ်လေဒီနောက်လာမယ့်အချိန်မှာဆုံးပြနိုင်အောင်လို့ဆုံးပြီးကျင်နေပေါ့နော်ဆန္ဒအောင်နော်အရင်လိုဂိမ်းလေးဆော့ကြမယ်ပြီးသွားရင်ပေါက်ပြလေးလုပ်မယ်တချင်းလေးဆိုကြမယ်အတူတူကြော်ကြမယ်ဝင်လေးကြမယ်ပေါ့နော်ဒါကဆန္ဒပါဒါပေမဲ့ကိုကြီးပြောခဲ့သလိုပဲဒီ6နှစ်ထိကျွန်တော်တို့အားလုံးအတူတူရှိပေးခဲ့တဲ့ဒီမမာရင်းပြီးတော့ဖြာပန်ကြီးကျွန်တော်တို့ပံ့ပိုးပေးခဲ့တဲ့အားလုံးအဲဒီပြင်ပါရဲ့လို့ဒီစိတ်ကြရနေပေါ့တာပြောခဲ့တာလာနာလေကောင်းလို့ရှိတယ်။ဒါပေမဲ့ဆက်ပြောလိုက်ကြပါ။အာအဲ့တော့ညာညာဘာလဲ။သူတို့ပြောအဲငါတော့ဘာမှပြင်ကြတယ်။အချစ်မျိုးတိကြပါဘူး။နော်။မင်းကဟိုဟိုလည်းပြောတာပဲလို့တကားပြောပေးရကိုယ်။တော်ချစ်တာကိုသိရလားတကား။အဲစကားရစကားရနှစ်လိုင်းနေထပ်နေရတယ်လို့ဘာမှမကြောက်ရအောင်။ဟုတ်တယ်။အဲ့တန်ရီတော်တော်ထက်တာမဟုတ်အဆူလို့ရှိရင်ပြောပြမယ်ရုပ်တင်နဲ့အတန်နဲ့အခုအခန်းကငါပြောပြမယ်အဲ့ဒါဘာလဲဆိုစပီကာနဲ့ဖွင့်ပြီးတော့ပြောနေကြလို့ကွာဟုတ်ပဲဟောဟောအဲကိုကင်အဲကိုကင်ဟယ်လိုဟယ်လိုဒီနည်းနည်းတော့ထပ်တယ်နော်ဟယ်လိုဟေးအာလီမင်းတို့ငါတော့ထပ်လာမထပ်ဘူးမင်းမထပ်ဘူးရုပ်ချုံလို့မထပ်ဘူးရုပ်ချုံတဲ့ကောင်နဲ့မထပ်ဘူးငါသိတယ်ငါသိတယ်ငါသိတယ်မထပ်ဘူးလုံးဝမထပ်ဘူးငါလည်းเดี๋ยวถัดล่ะฮะถัดล่ะถัดล่ะไม่ถัดกูอ๋อไม่ถัดแล้วโซเลจ้วยจ้วยไม่ถัดเฮ้ยเฮ้ยอ่ะไม่ยุซุผู้ชายยุซุเนี่ยดิถามผมคอมเมนต์ให้ผมดูล่ะเปล่าโหผู้ชายเปล่าทีนี้เนี่ยปัดติดแต่หาเลยโหปกปั้น40อ่ะแล้วเปล่าเลยอ่ะทีนี้อ่ะ6 anniversary ซะถ้า6เนี่ยเดี๋ยวนี้ไม่มีรู้ซะแกงยาบัวนอกตะนิดส่งบ่ะนี่ขนาดขนาดเราดีแค่ไปแล้วอะคาวนี่เปียวไปเลยเนาะขนาดเลยขนาดเลยต้อยละขนาดเลยขนาดน้อยอ่ะสิแชนเนลอยู่เปียวเลยแชนเนลอยู่เปียวเลยเอ๊ะตลอดเลยเปียวเลยตลอดเลยเปียวละเล่มมาเลยฮะจนเราก็အများကြီးမပြောတော့ဘူးလေပုံမှန်တိုင်းပဲပုံမှန်တိုင်းအများကြီးမပြောတော့ဘူးလေအေးပြောလေနည်းနည်းပြောလေနည်းနည်းပဲပြောခိုင်းတာပြောတော့နည်းနည်းလေနည်းနည်းတော့မပြောကျင်ဘာလဲတဲ့ဟုတ်တော့အတန်နီအခုမှပြန်ချားနေရတယ်လွန်ခဲ့1မိနစ်ကဟာတယ် what the fuck ဟုတ်ကဲ့လွန်ခဲ့ဟိုကြောက်ပြီးသားဟာပြန်ချားနေရဘာဖြစ်ဘူးမင်းတို့ focus လေးထားပြီးအာယုံလေးစိုက်ပြီးတော့မင်းတို့ပြောကြည့်လိုက်အစီအပြေဝါလိမ့်မယ်ဟဲ့အဲ့ဟာတပ်တပ်ပြောချင်တာအဲ့ဟာဘယ်လိုတတ်ချစ်တယ်နော်တုံးလုံးချစ်တမ်းတပ်ပြောချင်တာခါရကွန်စန်ထရီနဲ့နည်းတယ်လို့ကွန်စန်ထရီနဲ့ပို့ထည့်လိုက်နော်ပြီးမိုင်းဆက်လေးကိုဖန်လိုက်ပြီးရင်ပါဇက်လေးကိုဖြည်းဖြည်းချင်းပြောလိုက်ရပြီနော်နေုံနေုံတရားထိုင်ရအောင်အဲ့လိုကောင်းပါဘူးဘယ်တော့မိတီအော်ဆက်ဆက်ငါကြွားတော့လို့ပြောင်းလာငါကအစ်ငါကသွားတော့မှာရောပြောတာ30ကျော်ပဲရှိပါသေးတယ်မင်းကလည်းဘယ်သွားတော့မှာလဲမန်နေဂျာလာခေါ်ရလားဟမ်မော်အခုကဘာ shopping mall ရောက်နေတယ် shopping mall ရောက်တယ် shopping mall မှာပြင်ပြောပြခိုင်းနေပြောကဟိုနေ့စမ်းလားကိုပြောင်းနေတော့အဲဒါဘာလို့ subtitle ကြဖြူစင်ရေးတဲ့အဲ့တည်းရောက်နေစောင့်နေရလဲကြာနေပြန်လောက်လို့တော်တယ်ဖုန်းကုန်ဖုန်းအောင်ကုန်တော့ပဲ
စကားလေးတော့ပြောပါလေစကားစကားပြောပါစကားမြန်ပြောပါစကားပြောပါစကားပြောပါဆိုပြောပါလို့ငါအချောက်ပြန်အဲပြောပါလို့ငါပြောပြီးတော့ပြန်တော့ပြောပြောရပြန်အလုံးပဲ6 anniversary ပါလို့စကားရနှစ်တန်သုံးတန်နေထွက်နေတော့ဘာမှမကြောက်ရအောင်ဖြစ်နေတာဆရာဘာမှပြောနေတာပြောတော့ပြောလို့မရဘူး Apple အတူတက်တာဟုတ်ဗျာအခုကတစ်ခါပြောခွင့်ရှင်နောက်တစ်ခါဦးဒီအတန်အတန်နဲ့ဖက်နေရအခုကဒီမှာဘာမှမပြောနေပတ်တန်တိတ်အတန်တိတ်စကားပြောမှမချောင်ဟုတ်ကဲ့အဲ့ဒါနော်ပို့ပြီးတော့ဇေယိုက်ဆန်ကအလုံးပဲ happy 6th anniversary ပါလို့နော်အလုံးစစ်အနီဝါစီရောလို့ခုနပြောလိုက်တဲ့ဟာအခုမှပြန်ပြားနေရတယ်။ကျက်ထားတဲ့စာပဲမရဘူးလားလားမဟုတ်ကြ။ဟိုအတန်ကခဏမှာပါပြန်ကြားနေရတယ်။ဘောငါပြောငါပြောခိုင်းအဲ့ဆိုမင်းလက်ချက်ခဏဖြုတ်လိုက်ခဏဖြုတ်မင်းပြောကြံပြောလိုက်။အေးကိုအဲ့ဒါအဲ့လိုလေပေါ့အတူရေမတက်နဲ့လို့ရ။မောင်လေးမင်းဒီထဲကပါလေဒီထဲကပါလေ။အာမောင်လေးနည်းနည်းတုံးဖို့လုံနေပြီ။အာမပြူလိုက်အမေအခုချောင်းလေးပြည့်ရည်ရောပေါ့နော်အခုနားမရှိသေးကြတော့တကယ်ကျေးဇူးအများကြီးတင်ပါတယ်လို့အဲပြီးတော့အမတိုင်းပြောမှဆိုလို့ရှိရင်ဟိုရင်တော့ဗီဒီယိုလေးပြန်ကြည့်ရှိတယ်တကယ်တကယ်အရင်လိုမပေါ်ပြန်ပေါ်ခြင်းလေဟိုကတော့အပေးကြီးညပြီးတော့ကျွန်တော်ခုရစီပွားရေးအပေါ်ကစီမောကနေပြီးတော့မတက်တော့မှတခုခုပြောလိုက်ကြရင်အောက်ကလည်းဒီမှာတခုခုပြန်အောင်ပြီးတော့ပြောလိုက်အဲလိုမျိုးပါဆိုတော့စီမောနဲ့စီမောအပီးကိုမညနေအဲလိုမျိုးနေ့ရက်တွေကိုပြန်ပြီးတော့သွားကျင်တယ်ပေါ့နော်ဒါပေမဲ့အဲအဲဒီလိုနေ့ရက်တွေလည်းမကြခင်အမြဲတမ်းပြန်ဖြစ်ပါစေလို့လည်းဆုတောင်းနေပါပေါ့နော်အဲဒါကြောင့်အခုဒီဘာဖြစ်ရခု6နှစ်ရှိသွားပြီနောက်တစ်ခုနှစ်နဲ့7နှစ်9နှစ်10နှစ်17နှစ်ထိ12နှစ်အဲနှစ်ပေါင်းများစွာပြီရောအလုံးပြည့်စုံပြီပါပါလို့เนาะကျွန်တော်အဲ့ဆိုပြန်လာလေအဲ့ဒီပါလေမပြိုကြီးအနေနဲ့ပဲရှိနေမှာပါဂမ်းမီရတော့အခုဆိုလို့ရင်ရရလူကရကုန်ပြီငွေရလူကငွေကုန်ပြီအပြောကြည့်ဦးเนาะကိုကျောင်းနေကိုကျောင်းနေကိုကျောင်းနေကိုတိကျဟမ်ကိုရေးမှာလိုက်တော့တော့အကိုတို့မရှိအကိုတို့မယူရင်မရှိဘူးအကိုတို့မထားသေးမထားဘူးအကိုတို့ကအဓိကတော့အကိုတို့ကပထမတော့ပြောမလားကိုရေးမှာဆိုလို့ရှိရင်တော့အိုးရှုံးရှုံးနေဝေးနေတာပဲအခါနှစ်နှစ်လောက်လေးမတွေ့လိုက်တာတခါတပြုတ်ပြုတ်နေဟမ်မွေးတာမွေးတာဆိုတာဒါပေမဲ့တချို့ချို့တွေကများဆေးဝါးမှာဝီဝီပြောရတော့နိုင်ငံခြားထွက်သွားတာဟာဟာထွက်သွားတော့ဆိုโอเคโอเคငါသွားရမယ်မိုက်ကောပြေပြေပြေတက်တူးပါဟောင်းတို့ရအမင်းတူးတော့ဝါလာအိုက်တီနေကွာဒီမှာခုနီကိုလေးကိုကြည့်လာပါဟာတက်ပါရဲ့တိုင်းဒါအိုက်တီမဟုတ်ဘူးတိုင်းရင်လေးကစကားနော်ဒီမဲ့နာတာကြာတာကြာတာဟာဒါရမကြားလိုက်ရအောင်ဟာဘလို့မင်းလစ်တော့ရအောင်မင်းလစ်လိုက်တော့မင်းလစ်လိုက်တော့စကားများချင်းလစ်လိုက်တော့ချင်းချင်းအဘဘေးโยมยายเอ๊ะไม่ไอ้มานี่ล่ะเหี้ยเฮ้ยมิอบวาอบวาไปอ่ะแค่จริงมิยังคงเปลี่ยนมาเลยสรแล้วคลิปไปเนาะอบวาไปมั้ยโอเคโอเคตะตะตะเสียพี่อ่ะได้ๆอบวามาๆตะตะนะอปอยันดิเอปอดุยเนี่ยโกยပြောင်းဟုတ်ပြီချက်ဟောအေးရလိုက်ပါအေးရတော့ကြိုးချီတယ်ရောင်းရင်ပြေပါဟောစာရေးလာတာပါတငင်းနဲ့ပါဝိုင်းကိုကိုပြီးတငင်းနဲ့ပါငင်းနဲ့ပါငါပြောငါထဲရတော့ပါတကောညာကြီးညာကြီးချက်ပြောညာကြီးချက်ပြောကောလက်ပတ်တွေပါလေဟိုကနာကြီးပါပတ်ထားဆိုတော့ကောအဲ့လို
မပတ်စုပတ်ဆာဆိုတော့ငါထင်တယ်တခုခုတော့တခုခုပဲလို့ဟောကိုငယ်ကိုမင်းနေကြရင်ကိုငယ်ကဒီရပိုင်းအလုံးလေးနည်းနည်းရှိလို့ live မကြိုင်းတာပါတော့เนาะပြောပြပါမယ်သူ့ line ရဲ့အကြောင်းလေးเนาะကိုရပါကြပါကျွန်တော်လုံးဝလိုက်ပါပြင်းတယ်နော်ညာကျွန်တော်လုံးနေကြပါတယ်ဖတ်ထိုင်လို့တာလေဘာလိုက်လို့လဲမသိဘူးကနေရရင်မနေတော်တော်ပြောပြတော့ကောင်းတယ်ညာပြောပြရင်းတော့ပြောကတော့ကိုရတာဘီလူတဲ့ကျေးဇူးပါဒီမနေ့ပုံကြီးဆန်ဟိုဟိုဘုရားဟဲ့ဟောခေါ်ရနေပြီကျေးဇူးပြီးတော့ဟိုလေးဒါလေးသိပ်ပါလားဘောကျွန်တော်ပြန်ခဲ့လို့ကျေးဇူးပါโอเคโอเคโอเคကျေပါဒီလိုဒီလိုလေးအောင်ညော်နေတာတဲ့ငါတို့တော်တော်မပြောနိုင်သူ့ကိုစားငါပဲပြောပြလိုက်ပါမယ်ညော်နေကကိုနီကိုလေးကိုနီကိုလေးပါတာနေလေဟိုရင်းတော်ငိုနေရတော်ပါ။အဲ့ကွ။ခုံချွေရပါဗျာ။အကြီးပေါက်တာမဟုတ်ဘူး။ခုံချွေရပါဗျာ။အကြီးပေါက်တာမဟုတ်ဘူး။ကိုရင်းတော်ကိုရင်းတော်ကျွန်တော်တို့စောင့်နေသေးပါဗျာ။ကဲ။ဘာသာမှလည်းကိုရင်းတော်ရင်။အာ။ကိုပြဟိုလိုအကွက်ဒီ။ကဲကဲကဲကိုပဲပြောလိုက်တော့မယ်။ကိုပဲပြောလိုက်တော့မယ်။ဒီကတည်းကကျေးဇူးပြုပါကျေးဇူးပါ account အားလုံး hello hello account ဒီအားလုံးပဲဘာပဲပြောကျွန်တော်ဒီ project k ရဲ့ဆောင်းနှစ်ပြည့်မှာဘာပြောဒီချိန်အထိရှိနေပြည့်အတွက်ကျေးဇူးအများကြီးတင်ပါတယ်project k ဘယ်လိုအချိန်လေဘလိုနေရဘလိုအခြေအနေမှာဖြစ်ဖြစ်ကျွန်တော်တို့ဖွဲ့ကိုဟိုရင်ထဲမှာရှိပေးနေပေးရအတွက်အာတည်ရတဲ့အတွက်လဲအဲပို့ပြီးတော့ကျေးဇူးထပ်ပြီးတော့တင်ပြပါရယ်ကျွန်တော်တို့ project ခေလဲဘလိုအခြေအနေမျိုးပဲရောက်မရှိရှိတဲ့အားနဲ့ဟိုဆက်ပြီးတော့စူးစမ်းသွားမယ်လို့လဲကျွန်တော်ကတိအဖွဲ့ကိုစားကတိပေးပါရယ်အခက်ခဲရတော့ဒီချိန်မှာလူတိုင်းဖြစ်နေတာပေါ့နော် project ခေမှာမဟုတ်ဘူးအားလုံးကိုစီအရောက်ချင်းစီတိုင်းဖြစ်နေတဲ့အခက်ခဲတွေကိုဟိုအခုဒီ live လေးမှာ game တွေအားပေးရဲ့အာပြန်ပြင်ရပြီးတော့အားလည်းရမိပါပဲထက်လည်းအကောင်းဆုံးဘယ်လို game မှာဖြစ်ဖြစ် game တွေအတွက်စ조사ပေးပါမယ်ဥပမာအစိုးပိုင်းမှာရောတေဥဆောင်ပိုင်းမှာရောအခွင့်အရေးရရသလိုအလုပ်လေးတွေနဲ့ပဲဟို조사ပြီးတော့ဟိုတင်ဆက်ပေးပါမယ်ကျွန်တော်တို့အဖွဲ့လုံးလည်းမမေးမလျော့ပဲနဲ့ဆက်ပြီးတော့စ조사ပြီးတော့အားပေးပေးပါအောင်အားလုံးကိုစားလဲမြစ်တရက်ခင်ပါတယ်အခြေအနေကြောင့်မျိုးကြောင့် project k ရဲ့ activity တွေဘာမှမရှိဘူးလှုပ်ရှားမှုတွေရက်နေတယ်ဆိုတာလည်းဝန်ခံပါတယ်အဲ့အတွက်လဲတောင်းပန်ပါတယ် guns လေးတွေကိုဒါမဲ့အဲ့ဒါကအခြေအနေတစ်ခုအနေနဲ့ပဲရှိမှာပါကျွန်တော်တို့စ조사ဖို့အားရလဲယူတယ်လို့ပြင်းနေပြင်ဆင်နေကြပါလေတယောက်ချင်းစီရဲ့ activity ရော project k ရဲ့ activity ရောပေါ့နော်အကုန်လုံးပေါ့နော်ကျွန်တော်တို့ဟိုအကောင်းဆုံးတော့ပြန်ပြီးစ조사มาပါရှင်ကြရင်ကျွန်တော်တို့ပြန်ပြီးတော့ဟိုမှတ်တမ်းတစ်ခုပြန်ထောင်နေတဲ့ရှင်ကြရင်လည်းကျွန်တော်တို့ဒီထက်မကတဲ့အပိတ်ချင်းတွေချစ်ချင်းတွေပဲဆက်ပြီးတော့အပိတ်ကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်6နှစ်တွင်းမှာ6နှစ်တွင်းမှာမင်းပြောတဲ့စကားတွေမှာဒီစကားအတန်ဖိုးရှိတော့ပဲငငယ်my friend ตาลุบคุณนี่กูลิงตาลุบตาลุบยิงต่อเปลี่ยนแท้ไปได้มั้งว่ะ my friend ยิงต่อโหงานะเราลาได้เฉยมากอ่ะจิ๊วขอเลยเมไอ้เฉยมูตูเนี่ยขึ้นเลยนะมีหน่ายล่ะงาฟ้องเสร็จเลยอ่ะ3หน่ายญาอี3หน่ายงาฟ้องกောက်แล้วพวกก็งางาอเมเนี่ยงาไอ้เนี่ยงาอเมเราลั่นรู้ว่ะဟုတ်လားတခါရခေါ်ရမယ်ပေါ့ဟာကြီးဆိုတော့တေချာဘောက်လိုက်တယ်ဘယ်လိုပဲဖြစ်ဒီကောင်ကဒီကောင်စိတ်ငါတည်ရကြီးဆိုတော့မင်းရန်ကုန်အရှင်းနဲ့တေချာဘောက်လိုက်မှာဟဲ့ကြီးဆိုဖုံးကန
သုံးနိုင်လားအေးအေးဘီအရင်ကိုပြီးတောင်းကျဲနေချိန်လေးဟုတ်ကဲ့ဖြစ်တယ်တောင်းကျဲတယ်ဒီမှာတောင်းကိုဝီမုံနာမည်ပြောင်းတော့မှာပြောတော့ပါဘူးအေးနောက်မလုပ်တော့ပါဟိုကုမလေးနည်းနည်းထပ်ပေးလိုက်ပါငါတို့ပြောဟိုဂျင်းတော့ပြောခိုင်းလိုက်ပါဟာတော့တော့ကောင်းအောင်ရမယ်ဖိုင်ဟာဘာတော့မောချစ်တယ်လူကြီးလေနော်ကောင်းပါ့မယ်ကောင်းပါ့မယ်အားလုံးချစ်တယ်အားလုံးချစ်တယ်အေးဟဲဟဲဟဲခင်နာစာခင်နာစာတော်လည်းကျွန်တော်ကျွန်တော်မြေခုံးလေးထောက်လိုက်တာလာတယ်ဟာဟာရရင်တော့သာပြောပေးလိုက်မယ်လေကျွန်တော်အခုတက်လို့မှာချုပ်ဆေးဆိုရဲမင်းသမီးကာရိုက်တာမှာဝင်သရုပ်ဆောင်နေပါတယ်အားလုံးအားလေးကြတယ်ချုပ်ဆေးရပြောတော့မင်းကြီးချက်လုံးမေတူးခိုင်တဲ့မင်းကမင်းကလေးပူဆန်ဟာဟမ်ကျွန်မ90တော့ဒါကျွန်မ original လေးတက်နာကိုကိုကြီးလေးလည်းမကြခင်မှာထွက်ရှိတော့မယ်နော်ကြီးလေးရပါချောင်းဇက်ကားလေးကြီးလေးရကြီးလေးရမှာဟုတ်တယ်လူသေးတယ်ကြောင်းမှာလူသေးရလားအော်ဘယ်ပြည့်နေဒီပါပါဒီပါပဲကောမလေးဖတ်ပေးပါကောမလေးဖတ်ပေးတော့အရင်ဟုတ်တယ်အားလုံးကောမလေးဖတ်ပေးရအောင်ဟုတ်တယ်ကိုနီကိုနီကောမလေးဖတ်ပေးပါအာမျိုးလုံးမကောင်းဘူးမမြင်ရှီစာစကားပြောတဲ့အကိုကြီးတဲ့ခင်စာသွေးညီမလေးခင်စာသွေးညမူးတတိယရတဲ့အကိုတို့ရဲ့တဲ့သူလည်းမတူရမေးလျှောက်ပြောနေတာမလို့ကိုချရည်လားဟာဟာရဒီမှာပေါ်ရအမတူနော်ဒေါ်ခင်ကကွယ်လို့နင်းဆက်ညီမလေးနင်းဆက်ဒီတဲ့အတတဲ့ညီမလေးနှစ်ဆက်ရေးတရပါတယ်ဆ ्याम ဆန်းဆန်းကြီးလှပါတယ်ပပတဲ့ဆ ्याम မလှဘူးဒီမလှဘူးကတူနေအော်ဘာမိုင်းပါမလားဟုတ်တယ် memories fallingเออแล้วพี่คงแค่ไม่ฉีกไปจ้าอารมณ์ดีกว่าดิเฉยอ่ะล้วนนี่ล่ะจรเลยเนาะมาแล้วครับแม่มาอยู่แล้วแล้วแล้วโอเค YouTube channel เลย subscribe เลยไปครับว่ามาแล้วขึ้นไหนอ่ะมันดีไม่ตายเนี่ยตะบัดหลอกเนี่ยပြောတာဒီနေ့မှာတော့ member လေးသူစုပြီးတင်တာလေးစားကြမယ်ဆိုတော့အမျိုးဖြစ်နိုင်ပါတော့ဟုတ်တယ်ရှင်းဆုံးတော့တင်တာလေးအဲ့ဒီမှာအဲ့တော့ကျွန်တော်တို့တစ္ဆာဖောက် worry တက်သွားတယ်ခင်ဗျာကျွန်တော်ကတော့နေရနေအမိပြန်လာတာပါတင်တာစားဖို့ဆိုတော့အမင်းဒါနဲ့ဘုရား၃ယောက်ကဘာသွားလုပ်ကြမဟုတ်ပထမတစ္ဆာလေးဖုတ်ပေါ်လို့ပါပါပထမဘုံငါရဲ့ဟိုဟာရှိတာဝါဒီမှာဘာညာပေါ့အတင်းမှာအညာသမုတ်ကြီးအညာ shooting shooting အညာသမုတ် shooting နည်းနည်းအညာ shooting အဲ့ဒီကြီးကဝါအဲ့နဲ့လို့ခဏကြာဘောဝါအကြီးကလည်းချိန်ကင်းပါဆိုတော့အာလူလည်းမဆုံတော့ဘူးကွာပြောလေဟာကြီးကြီးနောက်ကွာကွာလေးကွာဘယ်လဲကိန်းမုံနေပို့ထားသူဩအေးဟုတ်တယ်ဟုတ်တယ်ဒီမှာဒီမှာဖယောင်းဖယောင်းဩအာ
โอ้อธิบอโอ้ไม่ปลาเลยอ๋อไม่ใช่อ่ะติชาปะอยู่เฮ้ยงะโอ้อธิเบ้อเกมดาก็เจอเราโหเจอเรา6ซีเรียอันนิเวอร์ซารีด้วยแฟนเลดี้โปรเจกต์เคไปทาล่ะบาแล้วก็มาครับครับชื่อสุหมายขึ้นมาเลยอธิเบ้อเกมโมจิอ่ะเดี๋ยวงาบะมาเนี่ยสุดจริงเนี่ยดีมาเลยดาเฮ้งอ่ะอโปมาเข้าซวยชอบเลยเดี๋ยวครับนี่ดาบดูแท้เลยดาปุ๋ยเอองางาโอเคงาโอเคดาบดูเลยงาปูชั่นดิดาปูชั่นชื่ออ่ะงาดิมึงอเมยอ่ะงาดิเมยอ่ะงาดิดาดาวูวีเนาะโอเคดาบดูเลยโอเคโอเควีตัวเอ็งเนี่ยเนี่ยดิดาปูชั่นว่าตลอดตลอดดาปูชั่นรอบเดียวเออตลอดเลยมึงขนาดนี้เนี่ยอเจเจอเจเจอเจเจ็ดละมึงอเจเจ็ดละเช็ดจีละโอ้โหล่ะมึงอเจเจ็ดจีละหูดิหูดิไอ้กองไอ้กองได้ได้ยังก็ต่อก็ต่อเสียงต่อเยอะมันเนี่ยจังหวะล่ะไม่หูบูอโปอ่ะเล่นไปได้ก่อนดาวีวีดาวีวีไม่หูบูดามิงแค่ไม่หูบูมิงแค่มิงแค่ต้องที่อเมเน่เล่มาหูดิอ่ําติวกว่าไม่ติวกว่างายอชอซงเว้ยดีมางาเว้ยงายอชอซงเว้ยงากาเนี่ยอีบาเนี่ยงาไม่ดังงาฟอร์อินเนอร์ได้ดูเลยแม่อ่ะงาฟอร์อินเนอร์อยู่ดังงาอกลงอ่ะขึ้นมาจี้จี้งาเปียมั้ยจี้แม่อกลงป่องล่ะไอ้หลูย้ายกว่างาอกลงอ่ะยุบเปียมั้ยเอออ่ะยามั้ยดีเบ็ดก็นี่ซ่ามั้ยออกเบ็ดก็นี่สะเพ็งอกอกแม่ๆอกอกแน่กองไอ้กองอ่ะเฮ้ยอ่ะดีเบ็ดก็เลยอ่ะแม้หยอกนี่เนี่ยช่อๆนี่เนี่ยเล่มอิดนี่เนี่ยกองนี่อ่ะอวีอวีเลยทีแรกก็อวายอเนี่ยก็พูชั่นอืมปีว่ารู้สิยังอะฮู้เบ้มาดาวอะอปออ่ะหาอปออ่ะหามิงคั่นญาออกก็โหอินดี้อะปะเนี่ยอาวาดาไอ้มาอกูก้าม้าเนี่ยอาวาดาจะลงๆโหမဟုတ်မဟုတ်အကြီးအလယ်မှာဟိုဘက်ကမော်ရယ်အာစီချောဆုံးချောဆုံးရုပ်မျိုးကြည့်ထားတာချောဆုံးချောဆုံးမျက်နှာတွန့်နေတယ်ဖိလိုက်ညာဟွာလေဟွာဟွာလှုပ်လိုက်မပြောမယ်ဓမ္မီလေးဟောဓမ္မီကြောင့်ဖြစ်နေချောင်းနိုင်လေးထွန်းရအောင်ချောင်းနိုင်လေးထွန်းပြီးတော့နည်းနည်းပါလေးเดี๋ยวพี่อ่ะคนนี้กูเลยกูอายุเลยเนี่ยกูสุตองภิแล้วช้างตันนี่ป้องอย่างอืมช้างตันไม่ชิวเลยไอ้ช้างตันไม่ไปได้ป่ะอะล่ะอ่ะตะสั่นนะพี่เอาเนาะอายุฮ่าๆๆใช่ป่ะเอ้ยอุตส่าห์ช้างตันไม่ชิวเข้าดิช้างตันไม่ชิวตะมี้แซ่ตะมี้แซ่เนี่ยพี่ป้องกันเนี่ยตะมี้ก็ไปได้ไหนจะมีปิสิโคอ่ะตรงนั้นเนี่ยเผาะเล่มชิงอ่ะเผาะเล่มสักกุเล่ก็เล่ละมีชูละสักกุเล่อ่าอะบัวนี่ถีบเล่นชูละเอถีบชูไปยายเนาะท่านเล่ก็ปิดไปละกว่าม่วยอ่ะมันสักกุลงอ่ะจิ๊ดจิ๊ดจิ๊ดปองเล่ละอะสมมุติอย่างอายอายอูไม่รู้มะลองถูกต้องลงอ่ะจิ๊ดงาเงินลงมาส่งด้วยจิ๊ดจิ๊ดรู้มะลองอายไม่ลองอืมตายเยอะมากโอ้เนี่ยอ๋อตัวเนี่ยตัดดิจีนเลยยกยกดิซูละยายเนาะอะยินเนี่ยไม่ดูเลยอยากเลยงาอยากจ้าตันขึ้นเนี่ยถูกป่ะกูสึกว่ายังมาจ้าเลยกว่าถ้าบ่เคยเตียเผาะไหนไม่ชิบรู้หรอกชิเนี่ยผมว่าเผาะไหนไม่ชิรู้เพียงสักกูโหลสักกูลงว่าชิเนี่ยเอาเล่นล่ะไอ้ลูกพี่อยากชิเนี่ยเนาะตรุชิเนี่ยสักกูชิเนี่ยเอาเลิกไปแล้วไอ้สักกูเนี่ยมาถอนละအဲ့တော့စူတောင်းတာတိတ်မကြောက်ဘူးဆက်ကြည့်တဝက်လောက်တော့မှရောက်အောင်ကျုပ်ကျင့်နေရလိမ့်တော့ဟိုဖွားရည်ဆိုမင်းအဲ့မှာလုံးဝမင်းပြန်ကင်လို့မရတဲ့ဖြစ်တယ်ပါဖြစ်တော့အစီကြီးနေပြီလားဟိုအစီဓမီတို့ကဓမီသမီးသမီးကိုအလဲမှာဆိုက်လိုက်ပြီးမိပိတ်ပို့လိုက်ရှင်မှာမိပိတ်လိုက်
ဆက်နော်ဖတ်တယ်ပါတူပါဘာလဲအဲ့ဒါပြီးပါရင်စက်ဆက်ကြည့်တာဒီကမရဘူးခြေထားပြီးပါရင်စက်ဆက်ကြည့်လာရဲ့ဤစားစားတည်းရဲ့ခန်းလေးကိုပြောကြည့်တာချပြပါတော့အာညီမလေးရဲ့ညီမလေးရဲ့ဆိုတဲ့Take a boyfriend. You are all that. Hey, English team, what's your name? Oh, Dijon. Ah, Tutu Lee, ba, Jia Lu la. Hey, copyright ni mah, mien pei su su ah, wang pei bu ah. Oh, Lee, Tutu Lee, ba, Lu Jia Lu la, Lu. Ah, ai gong gong mien. Partially mo pei lu la, mien ni mah la, tu yu mien yang gong la lu la. Mien ni yang lu kai la. ไอ้กองนะไม่เอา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 ไဟုတ်အားကုန်ပါမြင်မြင်တင်လိုက်တော့ဒီတော့တောက်ဖို့အချိန်ရောက်တော့မယ်ဟလားအဲမတောက်ဘူးအေးနဲ့နာမခဏရောမညာနေတော့ချစ်ချစ်လေးလှုပ်လာအဲ့ဒါဆိုမင်းအိုးဦးဆိုတခါလေးလောက်အောင်ဟိုးမြင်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  Happy birthday I'm going to have a birthday Happy birthday Yes our family our project ကြောင်းစီဘာလို့ပြောရလဲဘာလို့ကြောင်းလဲကိုစတောင်းလိုက်เนี่ยไม่หลอกง่วยอ่ะเนี่ยพี่ไปอ่ะไปโอ้สุดแล้วนะโอ้ดิสุดท้องหน่อยอ่ะดูไว้ลุกดิงาดาว่าดูไม่รู้โปรเจกต์ตะเผ่ตาลงแกนเล่โหตะเกฉิดเลยส่วนดิสักกูยังมีหลอกมาสิหลอกเลยหลอกเลยองค์เจ้าหลอกใหญ่นาดีเจเนอร์โอเค1 2 3มุ่งเว้ยเนาะ ready เนี่ยๆๆๆมุ่งไล่ดอกมุ่งไล่ดอกมุ่งไล่ดอกดีมี้ดอกจี้ฮะเราโปรเจกต์คีอควยตาลงเนี่ยเราอ่ะโปรเจกต์คีคนละเมมเบอร์เตียวชินซีตันอ่ะแหละอารมณ์โหเปลี่ยวชินจ้ามาซะเนี่ยอะอย่างน้องอ่ะเหล่านี้ဒီကြောရှင်ခိုက်တက်နေအားလုံးအဆင်ပြေချောမေးစောင်းအားလုံးအမြန်ဆုံးပြန်ပေါင်းစည်းနိုင်ပါစေပြီးွားရင်ဂမ်လီလည်းအားလုံးပျော်ရွှင်ကြမ်းပါပြီးတော့အကုန်လုံးအခုဖြစ်နေတဲ့အခက်အခဲအကုန်လုံးဆိုင်နေတဲ့အခက်အခဲအကုန်လုံးပြပြီးတော့ကျွန်တော်တို့နဲ့အရင်လိုပျော်ရွှင်တဲ့ moment တွေပျော်ရွှင်တဲ့ခိုက်တက်နေအတူတူပျော်ရွှင်တဲ့အချိန်တွေအကုန်လုံးကိုကျွန်တော်တို့အမြန်လည်းရောက်ရှိနိုင်ပါစေလို့ကျွန်တော်ဆုတောင်းတယ်ပြီးွားရင်ကျွန်တော်အားလုံးဟိုအပူပင်ကင်းမဲ့စွာအခက်အခဲတွေကင်းမဲ့စွာနဲ့အကုန်လုံးအရင်လိုပြောရရှင်နဲ့ဟိုလွတ်လွတ်လပ်လပ်ပြောရှင်နဲ့ညရက်တည်းအမြန်ဆုံးပြန်ပြီးတော့ရောက်ရှိလာပါစေလို့ကျွန်တော်ဆုတောင်းပါတယ်အားလုံးကိုယ်စားအာမင်ဟဲ့ညီငယ်ပါပြီထုတ်လိုက်တော့အဲ့ဒါကြီးကတရုတ်မွေးတိုင်ကြတယ်ဟိုကြီးနေတယ်ဒါကဒီလိုပတ်တယ်ပါညောင်းတော့တော့ဒီလိုဖတ်လာတယ်ဆိုတော့ညင်းတယ်ဖြူရှိဟာဒီတေကမပြောကြဟာဟာအာကွက်ကြည့်လေတယ်လီကလည်းဝင်တယ်လီကပြန်တယ်ကြည့်ချောကြည့်ချီချီဘောတို့ချီဒါမရသေးဘူးဒီရောက်ပြီဒီကတော့ချစ်ပါလားအတွက်တို့ပါဟိုးတောင်းပါအောင်အဲထားရမယ့်လူရှိမှာအဲ့ဒါကိုလည်းညမမနဲ့ပြန်လည်းတွေ့ရပါကျင်းပြကြပါဗျာကျင်းပြကြမယ်တကယ်တကယ်ပါခုနကတိတိတွေတည်သူပါတော့နော်ကျင်းပြတော့ကျင်းပြပါဟယ်လိုโอเคโอเคนั่งเลยนะชิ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 จี้ยังวันยังพูดเสร็จแล้วมั้ยเนาะโอเคโอเคเสร็จแล้วโอเคป่ะโอเคนาซาโอเคนาซาเนาะไอ้คนนี้เปลี่ยนไปอ่ะอ่ะดีเทมมาเราพวกเรา
ဒီတာတွေကလည်းဈေးကြီးတော့တင်မှာ wifi တွေကြီးတွေမလာခြင်းရတယ်လို့ကိုဒီတာနဲ့ကိုထုတ်ကြည့်အောင်ရောကမ်လေးတင်မှာခုချိန်ဆိုလည်းဘုံကလည်းစီးပွားရေးရတယ်ချက်တင်းနေကြတော့တော့ market နဲ့တင်1800လောက်တော်တော်မလွယ်တဲ့ဈေးတော့အဲ့တော့ဒီတာအများကြီးလည်းပုံပြီးတော့ပုံကြခံပြီးကြည့်ပြရောကမ်လေးအကုန်လုံးလည်းကြည့်ပြီးအများကြီးတင်ပါတယ်ဟုတ်ကဲ့နော်ကောင်းလို့ပဲဒီချိန်ကတော့အားလုံးကျမ်းပါပါတယ်ဗျာအဓိကတော့ကျမ်းပါရတယ်ဒီချိန်ကတော့ဒီကတော့အဆင်ပြေနေကြပါဘောနော်အားဒါပေမဲ့လည်းပြောပြောင်းနေကြတာပဲဘောနော်နော်ဒါပေမဲ့လည်းပြောချင်းပြောချင်းအေးညာလာခဲ့မဲအားပါပဲအားလုံးပဲကြီးဆိုင်ကြပါအားလုံးကြီးဆိုင်ပါအားလုံးပဲခက်ခဲတွေအားလုံးပဲကြီးဆိုင်ကြပါကြီးဆိုင်ကြပါတော်လောနိုင်ကြပါသည်အားလုံးပဲဒီပြန်ဆောင်ကြမယ်ပြန်ဆောင်ကြမယ်ဒီပြောက်ကြပါသည်အကုန်လုံးပဲကျမ်းမာပျော်ရွှင်စွာနဲ့ပြန်တွေ့ရင်လည်းဗျာဆိုတော့နော်ဘိုင်ဘိုင်ကျွန်တော်လည်းကြိုးစားပြောပြီးသွားဆိုတော့ဒီခံပြီးတော့ကြည့်ပြီးရဲ့ကျွန်တော်ရဲ့ကမ်းမဲတွေဘာမှမကြည့်ဘူးများကြည့်ပါတယ်ဘိုင်ဘိုင်ကြည့်ကြပါလေတပါအေးတော့မင်းဒီဗီဒီယိုပါရှယ်လီမှုဖြစ်တော့မင်းနဲ့ကလည်းတွေ့ရတာမှန်တယ်ဟုတ်လားအတန်ပြတ်သွားတော့မပြောက်ဘူး bro ကျွန်တော်တော့မကြောက်ဘူးဒီမှာကောအားလုံးမကြောက်ရေးစားပြန်ရေးစားပြန်ကာမအဲတာဂက်ဘက်ကဖမ်းတယ်ပြောရရင်နော်အချောက်တွေလိုက်ဖမ်းတယ်ပြောရရင်အဲ့ဒါမင်းချစ်ချက်လောအားလုံးမမင်းတို့လည်းမခွဲခြင်းသေးဘူးကွာဒီမှာပုံစံပြောနေတာဒါမင်းအဲ့မှာစောင့်နေမင်းအဲ့မှာစောင့်နေဟဲ့မင်းဘယ်တော့မှာစောင့်你按我包你你那那你加加你回来了哒哒哒哒